ကဘာပေါ်မှာရှင်းပြလို့မရတဲ့ဖြစ်ရတွေကြောင့်ပင်လေပြင်ထဲတဲလွန်စားမရှိဘဲပျောက်ဆုံးသွားတဲ့သင်္ဘောတွေခြေရလက်ရမပြတ်အစနာပျောက်သွားတဲ့လေယာဉ်တွေပျောက်ဆုံးလေးရှိတဲ့တိမ်မင်းတရိကန်လိုလူသိများတဲ့နေရာတချို့ရှိပါတယ်။ဒါပေမဲ့လူအများစုကအတ္တလန္တိတ်သမုဒ္ဒရာတွေကဘာမြူရာတရိကန်ကိုပဲသိကြပေမဲ့ဂျပန်နိုင်ငံရဲ့တောင်ဘက်ပစိဖိတ်သမုဒ္ဒရာထဲမှာလည်းဒီဘာမြူရာတရိကန်လိုခြောက်ခြားစရာကောင်းတဲ့နေရာတစ်ခုရှိတာကိုတော့လူတော်တော်များများကမသိကြပါဘူး။ဒီနေရာကိုဂျပန်လိုမနော့ဥမီလိုခေါ်လေးရှိကြပြီးတော့မကောင်းဆိုးဝါးပင်လေလို့အဓိပ္ပာယ်ရတယ်လို့ Dragon Triangle, Devil Sea စတဲ့နာမည်တွေနဲ့လည်းကြော်ကြားပါတယ်။ဒီပင်လေပြင်ဟာရုတ်တရက်လေပြင်းတိုက်ခတ်ခြင်း၊တိုင်းကြီးခြင်းနဲ့အတူမိခိုးရောင်တိမ်တွေဖုံးလွှမ်းသွားတတ်ပြီးတော့အဲ့ဒီနောက်မှာတော့သင်္ဘောတွေဟာအစအနမကြမ်းမနဲ့ပျောက်ကွယ်သွားတတ်ပါတယ်။ဒီနေ့ဗီဒီယိုမှာတော့ဒီပင်လေပြင်ကိုဖျက်ဆီးသွားတဲ့သင်္ဘောတွေဟာဘာကြောင့်အစအနပျောက်သွားရတာလဲ။ဒီပင်လေပြင်ဝေဟင်ထက်မှာပျောက်ဆုံးသွားတဲ့လေယာဉ်ရဲ့လေယာဉ်မှုစီကကြားခဲ့ရတဲ့ထူးဆန်းတဲ့နောက်ဆုံးစကားသံတွေအပြင်ဒီပင်လေပြင်ရဲ့သင်္ဘောတွေပျောက်ကွယ်မှုရဲ့မှောင်မိုက်တဲ့ဒဏ္ဍာရီတွေနောက်ွယ်ကအံ့ဩစရာကောင်းတဲ့သိပ္ပံနိကျအကြောင်းရင်းတွေကိုပြည့်ပြည့်စုံစုံပြောပြပေးတော့မှာပဲဖြစ်ပါတယ်။အားလုံးပဲအဆုံးထိနားထောင်ပေးကြပါဦးခင်ဗျာ။ပထဝီဝင်အနေထားရကြည့်မယ်ဆိုလို့ရှိရင်ဒီအန်ရဲ့ဇုံနေရာဟာတိုကျိုမြို့ရဲ့တောင်ဘက်ကီလိုမီတာ100ခန့်အကွာမှာရှိတဲ့မီယာခဲကျွန်းအနီးကနေစတင်တယ်လို့ဆိုကြပါတယ်။ဒါပေမဲ့ဒီထက်ပိုပြီးတော့ခြောက်ခြားစရာကောင်းတာကသူ့ရဲ့နယ်နိမိတ်ကိုဘယ်ကမ္ဘာမြေပုံပေါ်မှာမှတရားဝင်ရေးဆွဲထားခြင်းမရှိသေးပါဘူး။တချို့ကဂျပန်နိုင်ငံရဲ့အရှေ့ဘက်ကမ်းခြေကနေ110ကီလိုမီတာအကွာမှာရှိတယ်လို့ဆိုကြသလိုတချို့ကတော့ကမ်းခြေကနေ1200ကီလိုမီတာကျော်အကွာဝေးမှာရှိတဲ့သေဆုံးခဲ့တဲ့တမိုင်းကြောင်းရှိတဲ့အီအိုဂျီမာလို့ခေါ်တဲ့ကျွန်းအထိကျေပြန့်တယ်လို့လည်းယူဆလေးရှိကြပါတယ်။ဒါပေမဲ့ဒီနယ်နိမိတ်မရှိတဲ့ပင်လယ်ပြင်ဟာသင်္ဘောသားတွေတော်တော်ဝင်ကဘာတစ်ခုလိုဖြစ်နေတာပဲဖြစ်ပါတယ်။ဒီမာနိုဥမီလို့ခေါ်တဲ့မကောင်းဆိုးဝါးပင်လယ်ပြင်ဟာသိပ္ပံပညာရှင်တွေရဲ့အဆိုအရကဘာတဝမ်းမှာရှိတဲ့ဆိုးဝါးတဲ့ဝဲကရဲ့12ခုတည်းကနေရာတစ်ခုဖြစ်တယ်လို့ဆိုကြပါတယ်။ဒီနေရာဟာကမ္ဘာလျှက်စစ်တန်လိုက်လိုင်းဆွဲငင်မှုအားအကောင်းဆုံးနေရာဖြစ်ပြီးတော့တန်လိုက်အိမ်မြောင်တွေဥတီယာမပြဘဲနဲ့လဲနေတတ်တယ်လို့ရေရီယိုလှိုင်းတွေကလည်းအလိုလျောက်ပြတ်တောက်သွားတတ်တယ်လို့ဆိုပါတယ်။တင်မော်တစင်ဟာဒီဧရိယာတွေကိုဝင်လိုက်တာနဲ့တပြိုင်နက်ပြင်ပလောကနဲ့အဆက်အသွယ်လုံးဝပြတ်တောက်သွားနိုင်တဲ့အထိအနေရရှိနေတတ်တယ်လို့လည်းဆိုကြပါတယ်။အော်စရာအကောင်းဆုံးအချက်ကတော့ဒီမာနောဥမီလို့ခေါ်တဲ့မကောင်းဆိုးဝါးပင်နေပြင်ရဲ့ဒီနေရာဟာအတ္တလန္တိတ်သမုဒ္ဒရာတွေကနာမည်ကျော်ဘာမြူဒါတရိကန်ရဲ့တဲ့ကမ္ဘာရဲ့တစ်ပတ်တစ်ချက်စီစန့်ကျင်ဘက်အနေအထားရှိတဲ့အချက်ပဲဖြစ်ပါတယ်။လူသိများတဲ့ဘာမြူဒါတရိကန်ဟာကမ္ဘာရဲ့အနောက်ဘက်ခြမ်းမှာရှိနေလို့ရှိရင်ဒီမာနောဥမီပင်လယ်ပြင်ဟာအရှေ့ဘက်ခြမ်းဘာမြူဒါတရိကန်ရဲ့တက်မှာတည်ရှိနေပါတယ်။ဒါကြောင့်ပဲရေကြောင်းလောကမှာဒီနေရာနှစ်ခုကိုတင်မြင့်တရိကန်ကြီးအကိုလို့တင်စားကြပြီးတော့လူအများစုကဒီမာနောဥမီကိုပစိဖိတ်ဘာမြူဒါတရိကန်လို့လည်းခေါ်ဝေါ်လေးရှိကြပါတယ်။အကြောင်းရင်းကတော့မာနောဥမီပင်လယ်ပြင်တည်ရှိတဲ့ရေပြင်ရဲ့အောက်မှာလည်းထူးဆန်းတဲ့ဘူမိဗေဒလှုပ်ရှားမှုတွေရှိနေတာကြောင့်ပဲဖြစ်ပါတယ်။ဒီရေပြင်ရဲ့ပင်လယ်ကျင်းပြင်မှာနက်ရှိုင်းလာတဲ့ကြောက်ကမ်းမကြီးတွေနဲ့အတူအင်အားပြင်းရေရောက်မီးတောင်တွေအမြောက်အများတည်ရှိနေသလိုဒီမီးတောင်တွေဟာပင်လယ်ရေပြင်ရဲ့အပူချိန်နဲ့ရေစီးကြောင်းတွေကိုရုတ်တရက်ပြောင်းလဲပစ်နိုင်စွမ်းရှိနေပါတယ်။ဒါကြောင့်ပဲဒီနေရာကိုရောက်သွားတဲ့သင်္ဘောတွေဟာရုတ်တရက်ဆိုသလိုမြူနစ်တွေကြားထဲမှာလမ်းပြောက်တာအကြောင်းပြချက်မရှိဘဲနဲ့ဆက်ရဲနေရတွေရက်တန့်သွားတာမျိုးတွေကိုရာစုနှစ်ပေါင်းများစွာကြုံတွေ့ခဲ့ရလေရှိခဲ့ပါတယ်။ဒါကြောင့်ဒီမာနောဥမီလို့ခေါ်တဲ့ပင်လယ်ပြင်ဟာလှပတင်ရောင်နဲ့ဖုံးကွယ်ထားတဲ့ကြောက်စရာအကြောင်းရင်းတွေကြောင့်ပြန်လန်းမရှိတဲ့တင်မင်းဝင်ကဘာနေရာတစ်ခုဖြစ်ပါတယ်။ဒီနေရာဟာတမိုင်းကြောင်းအရာတာမန်ပင်လယ်ပြင်တစ်ခုမဟုတ်ဘဲနဲ့ရာစုနှစ်ပေါင်းများစွာကတည်းကအပြေရှာမရနိုင်တဲ့ပျောက်ဆုံးမှုတွေနဲ့ပြည့်နှက်နေပြီးတော့သွေးစွန်းနေတဲ့တင်မင်းတမန်ရေပြင်တစ်ခုပဲဖြစ်ပါတယ်။ဒီပင်လယ်ပြင်ရဲ့ကြောက်မက်ဖွယ်ရာအဖြစ်ပြက်အစကတော့လွန်ခဲ့တဲ့နှစ်ပေါင်း900ကျော်AD 1284နဲ့1281ခုနှစ်တွေမှာစတင်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီချိန်ကကမ္ဘာအင်အားကြီးဖြစ်တဲ့မွန်ဂိုဧကရစ်ကူဘလိုက်ခန်ကစစ်တင်ဘောပေါင်းများစွာနဲ့စစ်တီအင်အားတောင်းနဲ့ချီပြီးဂျပန်နိုင်ငံကိုကျူးကျော်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ကူဘလိုက်ခန်ရဲ့ရည်တပ်တွေဟာဒီမာနောဥမီလို့ခေါ်တဲ့
ဒီနေမီတဲ့ရောက်တဲ့အခါမှာတော့ဘင်ကမှန်မတိရောက်လာတဲ့ထူးဆန်းတဲ့မုန်တိုင်းကြီးတွေနဲ့ရင်ဆိုင်ခဲ့ရပြီးတညတာအတွင်းမှာပဲစစ်တီ4000ကျော်ဟာတင်းမောတွေနဲ့အတူပင်လယ်ရေအောက်ထဲကိုတင်းလုံစားရှာမရဘဲနဲ့နစ်မြုပ်ပျောက်ကွယ်သွားခဲ့ရပါတယ်ဂျပန်တွေကတော့ဒီအဖြစ်အပျက်ကိုနတ်ဖျားတွေရဲ့ကာကွယ်ပေးမှုကြောင့်လို့ယုံကြည်ခဲ့ကြပေမဲ့တရုတ်ဒဏ္ဍာရီတွေမှာတော့ပင်လယ်အောက်ခြေကနဂါးကြီးတွေကစစ်တင်မောတွေကိုတစားစီကြိုက်ခွဲဝါမြူလိုက်တာလို့ယနေ့ထိပြောဆိုနေကြပါတယ်။အဲဒီနောက်ခေတ်သစ်သမိုင်းကိုရောက်လာတဲ့အခါမှာလဲ1945ခုနှစ်ဩဂုတ်လရဲ့နေ့တစ်နေ့မှာခြောက်ကြားစရာအဖြစ်အပျက်တစ်ခုလည်းထပ်ဖြစ်လာခဲ့ပါတယ်။ဂျပန်လေယာဉ်မှုဖြစ်တဲ့ရှီရိုခါဝါမိုတိုဟာသူ့ရဲ့စစ်လေယာဉ်နဲ့အတူဒီမာနိုဥမီရဲ့ပင်လယ်ပြင်ပေါ်ကနေဖြတ်ပြီးတော့ပြန်တန်းနေတော့မှအစနာရှာမရဘဲနဲ့ပျောက်ဆုံးခဲ့တယ်လို့ဆိုကြပါတယ်။ဒါပေမဲ့အခြေစိုက်စခန်းနဲ့အဆက်အသွယ်မပြတ်တောက်ခင်နောက်ဆုံးအနေနဲ့လေယာဉ်မှုရှီရိုခါဝါမိုတိုစီကနေရေဒီယိုသတင်းစကားတစ်ခုအော်ဟစ်ပြောဆိုခဲ့တာကိုကြားခဲ့ရပါတယ်။အဲ့ဒါကတော့ကောင်းကင်မှာတစ်ခုခုဖြစ်နေပြီးကောင်းကင်ကြီးကပွင့်ထွက်နေတယ်ဆိုတဲ့နားမလည်နိုင်စရာစကားလုံးတွေကိုကြောက်လန့်တကြားပြောဆိုခဲ့တာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့လေယာဉ်ဟာရေဒါဘော်ကနေရုတ်တရက်ပျောက်သွားခဲ့ပြီးတော့ယနေ့ထက်တိုင်အကြောင်းရင်းရှာမရဘဲနဲ့လေယာဉ်မှုရောလေယာဉ်ရောရှာမရခဲ့ပါဘူး။နောက်ဆုံးအနေနဲ့လေယာဉ်မှုပြောခဲ့တဲ့ဒီကောင်းကင်ကြီးပွင့်ထွက်နေတယ်ဆိုတဲ့စကားကဘာကိုဆိုလိုတာလဲ။သူကတခြားကဘာတစ်ခုကိုမြင်လိုက်ရတာလား။ဒါမှမဟုတ်ဟင်းလေးမြင်တဲ့ကိုရောက်သွားတာလားဆိုတာကတော့ယနေ့တိုင်သိပ္ပံပညာရှင်တွေအဖြေရှာမရသေးတဲ့ဗြေဂတိတစ်ခုအဖြစ်ကြံရှိနေခဲ့ပါတယ်။အဲ့ဒီနောက်ပိုင်း1950ပြည့်လွန်နှစ်တွေမှာတော့တင်မောတွေရဲ့ပျောက်ဆုံးမှုကပိုပြီးတော့စိတ်လာခဲ့ပါတယ်။1950ကနေ1954ခုနှစ်အတွင်းမှာတင်ဂျပန်ရဲ့စစ်တင်မော9စင်းနဲ့တင်မောသား900ကျော်ဟာပါတေးလွန်စားမှမချမ်းမနဲ့ဒီမာနောအမီပင်လေထဲမှာပျောက်ကွယ်သွားခဲ့ပါတယ်။ဒီလိုနဲ့အခြေအနေတွေဟာထိမ့်မနိုင်သိမရဖြစ်လာတာကြောင့်1952ခုနှစ်မှာဂျပန်အစိုးရကသိပ္ပံပညာရှင်တွေနဲ့အဖွဲ့ဝင်32ဦးပါဝင်တဲ့ခိုင်အိုမာရုနံပါတ်5ဆိုတဲ့သုတေသနတင်မောကြီးကိုဒီလှုပ်ဝက်ချက်ကိုဖြေရှာဖို့ဆေလွတ်ခဲ့ပါတယ်။ဒါပေမဲ့ထိတ်လန့်စရာကောင်းတာကဒီလိုအဖြေရှာဖို့သွားတဲ့လူတွေရောတင်မောပါရုတ်တရက်အဆက်အသွယ်ပြတ်တောက်သွားခဲ့ပြီးနောက်ထပ်ဒီနေရာရဲ့သားကောင်တွေဖြစ်သွားခဲ့ရပါတယ်။နောက်ပိုင်းမှာတော့တင်မောပြက်ကြီးရဲ့အစနာတွေကိုပြန်တွေးခဲ့ပေမဲ့တင်မောပေါ်ပါလာတဲ့လူ32ဦးလုံးရဲ့အလောင်းကိုတော့လုံးဝပြန်မရခဲ့ပါဘူး။သူတို့အားလုံးဟာပင်လယ်တန်းကိုစုပ်ယူခံလိုက်ရတယ်လို့မျိုးခြေရလက်ရမပြတ်ပျောက်ဆုံးသွားခဲ့တာပဲဖြစ်ပါတယ်။ဒီဖြစ်ရဟာဂျပန်တနိုင်ငံလုံးကိုတုန်လှုပ်စေခဲ့ပြီးအဲ့ဒီနောက်ပိုင်းမှာတော့အာဏာပိုင်တွေကဒီပင်လယ်ပြင်ကိုအန်ရီဇုံအဖြစ်တရားဝင်သတ်မှတ်ပြီးတော့တင်မောတွေဖြတ်သွန်းသွားလာခြင်းမပြုဖို့အပြင်းအထန်တတိပေးခဲ့ပါတယ်။ဒီလိုထူးဆန်းလွန်းတဲ့ပျောက်ဆုံးမှုတွေဟာတိုက်ဆိုင်မှုတသက်ပဲလားဒါမှမဟုတ်ကျွန်တော်တို့မသိသေးတဲ့အကြောင်းရင်းတစ်ခုခုကဒီရေပြင်အောက်မှာရှိနေတာလားဆိုပြီးလူတွေတော်တော်များများကတန်တရားဝင်လာကြပါတယ်။ဒီမေကွန်းအတွက်အဖြေတွေဟာဒဏ္ဍာရီဆန်ဆန်ယုံကြည်မှုတွေကနေမျက်မှောက်ခေတ်သိပ္ပံပညာရဲ့ထိန်းလန့်စရာတွေ့ရှိချက်တွေအထိရှိနေပါတယ်။ရှေးခေတ်တရုတ်လူမျိုးတွေနဲ့ဂျပန်ရေလုံသားတွေရဲ့အယူဆမှာတော့ဒီပင်လယ်အောက်ခြေမှာအေယာမနဂါးကြီးတွေနေထိုင်တဲ့နန်းတော်တည်ရှိတယ်လို့ယုံကြည်ခဲ့ကြပါတယ်။ဒီနဂါးတွေနိုးထလာတဲ့အခါဒါမှမဟုတ်အမျက်ဒေါသထွက်တဲ့အခါရေပြင်ပေါ်ကတင်မောတွေကိုရေအောက်ထဲဆွဲယူဝါမျိုးပြစ်တတ်တာကြောင့်ဒီမကောင်းဆိုးဝါးပင်လဲဆိုတဲ့အမည်နဲ့ရာစုနှစ်ပေါင်းများစွာထိုင်လန့်စရာနေရာတစ်ခုဖြစ်ခဲ့ပါတယ်။ဒါပေမဲ့တချို့သောသူတေသီတွေကတော့ဒီနေရာဟာကမ္ဘာပြင်ပကဂျိုသားတွေအခြေစိုက်ရာနေရာလို့ပြောကြသလိုဒီပွင့်ထွက်နေတဲ့ဟင်းလင်းပြင်နေရာတစ်ခုဖြစ်လို့လေရင်တွေဟာခြေရလက်ရမပြတ်ပျောက်ဆုံးသွားတာလို့လည်းဆိုလေးရှိကြပါတယ်။သိပ္ပံနည်းကြားအခိုင်အမာဆုံးအချက်ကတော့ဒီဒေတာရဲ့ဘူမိဗေဒအနေအထားပဲဖြစ်ပါတယ်။ဒီမာနောဥမီပင်လေပြင်ဟာကမ္ဘာအန်ဒီရဲ့အရှိဆုံး Ring of Fire ပေါ်မှာတည်ရှိနေပြီးတော့သူ့ရဲ့ပင်လယ်အောက်ခြေမှာဒီမျောချင်းရှော့လို့ခေါ်တဲ့ဒီအင်အားပြင်းရေအောက်မီးတောင်တွေရှိတယ်လို့ယူဆကြပါတယ်။ဒါကြောင့်ဒီမီးတောင်တွေဟာကြိုတင်တတိပေးချက်မရှိဘဲနဲ့ရုတ်တရက်ပောက်ကွဲတက်တဲ့အတွက်ကြောင့်မလို့မီးတောင်ပောက်ကွဲတဲ့အခါဒီကျွန်းအတစ်တွေဟာရေပြင်ပေါ်ကိုရုတ်တရက်ပေါ်လာပြီးတော့ရက်နှင်းငယ်အတွင်းမှာပဲပင်လယ်ထဲပြန်လည်နစ်မြုပ်ပျောက်ကွယ်သွားတတ်ပါတယ်။ဒီလိုပြင်းထန်တဲ့ပောက်ကွဲမှုတွေကဖြစ်ပေါ်လာတဲ့ရေလိုင်းကြီးတွေနဲ့အပူရှိန်တွေဟာအနားမှာရှိတဲ့ဘလိုတင်မောမျိုးကိုမဆိုစက္ကန့်ပိုင်းအတွင်းအပိုင်းပိုင်းပြတ်သွားအောင်ဖျက်ဆီးပစ်နိုင်တယ်လို့လည်းဆိုကြပါတယ်။သိပ္ပံနည်းပညာအရနောက်ထပ်တုံ့လုံးစရာကောင်းတဲ့အချက်ကတော့မီသိန်းဟိုက်ဒရိတ်လို့ခေါ်တဲ့
ဒီဓာတ်ငွေ့ခဲတွေပဲဖြစ်ပါတယ်ပင်လယ်ကျမ်းပြင်ကဒီအကြောင်းတွေထဲမှာပိတ်မိနေတဲ့ဒီဓာတ်ငွေ့တွေဟာမြင်းကလေးလှုပ်ခတ်မှုဒါမှမဟုတ်အပူချိန်ပြောင်းလဲမှုကြောင့်ပေါက်ကွဲထွက်လာတဲ့အခါအေယာမမီသိန်းဘူပေါင်းကြီးတွေအဖြစ်ရေမျက်နှာပြင်စီကိုတက်လာပါတယ်အဲ့ဒီအချိန်မှာရေရဲ့တိတ်သေးစားဟာလုံးဝကျဆင်းသွားပြီးတော့ရေရဲ့ပင့်အားကိုလုံးဝပျောက်ဆုံးသွားစေပါတယ်ဒါကြောင့်ပဲဒီတင်မောတွေဟာရေပေါ်မှာဘောလောပေါ်မနေနိုင်တော့ဘဲနဲ့ဟင်းလင်းပြင်နဲ့ပြုတ်ကျသွားတယ်လို့မျိုးဒီရေအောက်ခြေတဲ့ကိုချက်ချင်းဆုပ်ယူခံရရတယ်လို့ဖြစ်သွားပြီးတော့ခြေရလက်ရမပြတ်ဘဲနဲ့ပျောက်ဆုံးသွားတဲ့အကြောင်းရင်းတစ်ခုလည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်နောက်ဆုံးယူဆချက်ကတော့ဒီဒေတာရဲ့ထူးဆန်းတဲ့တန်လိုက်စက်ကွင်းကြောင့်ပဲဖြစ်ပါတယ်ဒီမာနိုအီမီလို့ခေါ်တဲ့ပင်လယ်ပြင်ဟာကမ္ဘာအဆိုးဆုံးဝဲကရဲ့12ခုထဲမှာပါဝင်နေတာကြောင့်လျှက်စစ်တန်လိုက်လှိုင်းတွေဟာအမြဲတမ်းကမောက်ကမဖြစ်နေတတ်ပါတယ်။ဒါကြောင့်ပဲလေရင်မှုတွေနဲ့တင်မောသားတွေဟာတန်လိုက်အိမ်မြောင်တွေအလုံးမလုံးတော့တာရေဒီယိုအချက်ပြမှုတွေပြတ်တောက်သွားတာနဲ့မြူနင်းထူထပ်မှုတွေကြားမှာလမ်းပြောက်ပြီးတော့ပျက်စီးဆုံးရှုံးသွားတာလို့လည်းပြောဆိုလေးရှိကြပါတယ်။သိပ္ပံပညာရှင်တွေကတော့ဒါကို electromagnetic anomaly လို့ခေါ်လေးရှိကြပြီးတော့ဒါဟာလေမှုရှိရိုခါဝမိုတိုပြောခဲ့တဲ့ကောင်းကင်ကြီးပွင့်ထွက်နေတယ်ဆိုတဲ့စကားလုံးရဲ့အဖြေဖြစ်နိုင်မလားဆိုတာကတော့အခုထိစဉ်းစားစရာဖြစ်နေစေပဲဖြစ်ပါတယ်။ယနေ့ခေတ်မှာတော့ဒီမာနိုဥမီလို့ခေါ်တဲ့မကောင်းဆိုးဝါးပင်လေပြင်ရဲ့လှုပ်ဝက်ချက်တော်တော်များများကိုသိပ္ပံနီးကျပေါ်ထုတ်နိုင်ခဲ့ပြီလို့သိပ္ပံပညာရှင်တချို့ကဆိုကြပါတယ်။1995ခုနှစ်မှာနာမည်ကြီးစာရေးဆရာလယ်ရီကတ်ရှဲကဒီရှေးဟောင်းဒဏ္ဍာရီတွေဟာခြေကားထားတာတွေရှိတယ်လို့ထောက်ပြခဲ့ပြီးတော့ပျောက်ဆုံးသွားတဲ့သင်္ဘောအများစုဟာငါးဖမ်းလှေတွေဒါဖြစ်ကြောင်းတက်တည်ပြခဲ့ပါတယ်။အစိုးရအနေနဲ့ကိန်းဂဏန်းအတိအကျကိုထုတ်ပြန်လေးမရှိပေမဲ့လည်းဒီဒေတာမှာပျောက်ဆုံးမှုတွေကတော့ရန်ပန်ရန်ခါကြားနေရစေပဲဖြစ်ပါတယ်။ဒါပေမဲ့ဂျပန်ကမ်းခြေဆောင်တပ်ကတော့ဒီနေ့အထိဒီနေရာအချို့ကိုအထူးအန္တရာယ်ဆုံးအဖြစ်သတ်မှတ်ထားစေဖြစ်တယ်လို့တင်မောသားတွေကလည်းဒီနေရာကိုဖျက်ဆီးသွားလာဖို့ဝင်လိမ့်နေကြစေဖြစ်ပါတယ်။ဒါပေမဲ့ဒီနေရာဟာဂျပန်နိုင်ငံနဲ့အရှေ့တောင်အာရှဩစတြေးလျနဲ့အမေရိကန်တို့ကိုဆက်သွယ်ထားတဲ့ပင်လယ်ရေကြောင်းလမ်းမကြီးပေါ်မှာရှိနေတာကြောင့်ကုန်တင်သင်္ဘောကြီးတွေဒီရေနံတင်သင်္ဘောတွေနဲ့ခီးသည်တင်လေယာဉ်တွေဟာနေ့စဉ်နဲ့အမျှဒီနေရာကိုဖျက်ဆီးနေရစေဖြစ်ပါတယ်။အရင်ခေတ်တွေကလိုသင်္ဘောတွေရုတ်တရက်ပျောက်ဆုံးသွားတာမျိုးမဖြစ်အောင်ဒီနေ့ခေတ်မှာတော့ဂျိုဒူးစနစ်တွေနဲ့ရေအောက်မီးတောင်လှုပ်ရှားမှုတွေကိုဂျိုဒူးကတစ်ဆင့်အမြင်မပြတ်စောင့်ကြည့်နေပါတယ်။မီးတောင်ပေါက်ကွဲဖို့အလားအလာရှိရင်သက်ဆိုင်ရာနိုင်ငံတကာရေကြောင်းအဖွဲ့အစည်းတွေကနေပြီးတော့သင်္ဘောတွေကိုလမ်းကြောင်းပြောင်းဖို့ကြိုတင်တတိပေးချက်တွေထုတ်ပြန်ကြေညာလေးရှိပါတယ်။ဒါပြင်သင်္ဘောတွေမှာအရေးပေါ်အခြေအနေဖြစ်တာနဲ့အချက်ပြနိုင်တဲ့ EPIRB လို့ခေါ်တဲ့စနစ်တွေရှိနေတဲ့အတွက်ကြောင့်မလို့အရင်လိုအစအနရှာမရဘဲနဲ့ပျောက်ကွယ်သွားဖို့ခရင်သွားပြီပဲဖြစ်ပါတယ်။ယနေ့ခေတ်သိပ္ပံပညာရှင်တွေကတော့ဒီနေရာကိုဒီမကောင်းဆိုးဝါးပင်လယ်ပြင်ဆိုတဲ့အမည်ထက်အီဇုဘိုနေအားလို့ခေါ်တဲ့မီးတောင်တန်းဒေတာဖြစ်ပို့ပြီးတော့အာယုံစိုက်လာကြပါတယ်။မီးတောင်ပေါက်ကွဲမှုတွေကြောင့်ထွက်လာတဲ့မီသိန်းတန်းငွေတွေဟာရေရဲ့တိတ်သေးစားကိုရုတ်တရက်ကျဆင်းစေပြီးတော့သင်္ဘောတွေကိုနှမြုပ်စေနိုင်တယ်ဆိုတဲ့အချက်ကိုလည်းသတိပြုပြီးတော့သင်္ဘောတွေဟာတွာလာနေကြပါတယ်။ဒီလိုခေတ်မီရေဒါစနစ်တွေနဲ့ GPS စနစ်တွေပေါ်ပေါက်လာပေမဲ့လည်းဒီမကောင်းဆိုးဝါးပင်လယ်ပြင်ရဲ့ကြမ်းတမ်းတဲ့ရာသီဥတုနဲ့ရေအောက်မီးတောင်လှုပ်ရှားမှုတွေကတော့မခံမဲနိုင်အောင်ရှိနေစေပဲဖြစ်ပါတယ်။ဒါကြောင့်ဒီပင်လယ်ပြင်ဟာကျိန်စာတင်နေတဲ့နေရာတစ်ခုထက်အပြေရှာမရတဲ့သဘာဝတရားရဲ့အနေအရတွေရှိနေတာကြောင့်လူသားတွေအနေနဲ့အမြဲတမ်းတတိထားဆင်ခြင်တွာလာရမယ့်နေရာတစ်ခုအဖြစ်တည်ရှိနေပါတယ်။တပယ်စီးလို့လည်းခေါ်တဲ့ဒီမကောင်းဆိုးဝါးပင်လယ်ပြင်ဟာတကယ်ပဲကျိန်စာတင်နေတဲ့နေရာတစ်ခုလားဒါမှမဟုတ်တဘာဝတရားရဲ့ပြင်းထန်တဲ့ရိုက်ခိုက်မှုတွေကြောင့်ပဲလားဆိုတာကတော့ဗဟေဒီတစ်ခုဖြစ်ယနေ့တိုင်းဆိုရှယ်မီဒီယာပေါ်မှာရောလူတွေရဲ့ပါဇက်ဖျားမှာပါဒဏ္ဍာရီတစ်ခုလိုတကယ်အဖြစ်ပြက်လိုပြောဆိုနေကြစေဖြစ်ပါတယ်။လိုပဲဖြစ်ဖြစ်ဒီပင်လယ်ပြင်ဟာကျွန်တော်တို့ကမ္ဘာကြီးမှာလူသားတွေမသိသေးတဲ့အန္တရာယ်တွေဘလောက်တောင်များနေလဲဆိုတာကိုသတိပေးနေတဲ့ပြရုပ်တစ်ခုပဲဖြစ်ပါတယ်။ရှစ်ခေတ်နဂါဒဏ္ဍာရီကနေခေတ်သိပ္ပံပညာအထိဒီနေရာရဲ့ဆွဲဆောင်မှုဟာပျောက်ပြတ်မသွားပဲလူတွေကိုဆက်လက်ခြောက်ချားနေစေတာကတော့သိကြပါတယ်။မိတ်ဆွေတို့အနေနဲ့ရောဒီလိုထူးဆန်းတဲ့ပင်လယ်ပြင်ကိုခီးသွားဖို့တတိရှိပါသလား။ဒါမှမဟုတ်ဒါဟာရိုးရိုးတဘာဝတရားရဲ့ဖြစ်စဉ်တစ်ခုလို့ပဲထင်ပါသလား။မိတ်ဆွေတို့ရဲ့အမြင်တွေကိုလည်း comment မှာရေးပေးကြဖို့တောင်းဆိုချင်ပါတယ်။
ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and subscribe လုပ်ဖို့တောင်းဆိုချင်ပါတယ်နောက်ထပ်လည်းကမ္ဘာပေါ်ကထူးဆန်းဖွယ်ရာနေရာတွေအကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာမို့အားလုံးပဲစောင့်မျှော်ကြည့်ရှုပေးကြဖို့တောင်းဆိုချင်ပါတယ်အဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်